တနင်္လာနေ့တိုင်းဒေသကြီးလောင်လုံးမြို့နယ်မှာနေ့ရက်အတွင်းမြို့သားဒီမိုကရေစီအဖွဲ့ချုပ်အန်အန်ဒီပါတီထောက်ခံသူတွေအပါအဝင်ဒေသခံဆန္ဒဦးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကနေအိမ်တွေမှာဝင်ရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေကတယ်လွှင့်တိုင်းကိုပြောပါရတယ်။ပြီးခဲ့တဲ့အောက်တိုဘာ22ရက်နေ့ညရှိနိုင်လောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား 80ဆယ်လောက်ဟာကားငါးစီးနဲ့ရောက်ရှိလာပြီးနောက်လောင်လုံးမြို့ပေါ်ရပ်ကွက်ရှိနေတဲ့ချို့မှာအစဉ်အကြောင်းပြပြီးဒေသခံတွေကိုဖမ်းဆီးသွားခဲ့တာပါ။ ဖမ်းဆီးခံရသူတွေဟာလောင်လုံးမြို့ပေါ်ရပ်ကွက်တွေဖြစ်တဲ့ကာဂျီခါခွေကားငယ်ရပ်ကွက်နေသူအန်အန်ဒီပါတီထောက်ခံသူတွေဖြစ်တဲ့ဦးမျိုးသိန်း၊ဦးဖိုးတောက်ကြအပါဝင်ဒေသခံ၉ဦးကိုဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအောက်တိုဘာ22ရက်နေ့မနက်ပိုင်းမှာလည်းလောင်လုံးမြို့နယ်အောက်ရေဖြူကြီးရွာအုပ်စုဒေသခံတွေဖြစ်တဲ့ဦးညံ
ဒီနေ့ကတော့ဒီညနေပိုင်းပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီညနေပိုင်းပဲဖြစ်